အားလုံးပဲမှန်တာပါညာကျွန်တော်တို့ကတ်မြန်မာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ vin ဆွဲနည်းနဲ့ကျွန်တော်တို့roof ဆွဲနည်းပေါ့နော်vin နဲ့ roof ဆွဲနည်းကိုကျွန်တော်တင်ပြပေးသွားပါမယ်ကျွန်တော်တို့ vin ဆွဲဖို့အတွက်ဆိုရင်ရောကျွန်တော်တို့ဒီမှာ vin 2ကိုကျွန်တော်တို့ double click ပေးလိုက်ပါမယ်အဲဆိုရင်ကျွန်တော်တို့ view ကို switch ပြင်လို့ရပါမယ်ကျွန်တော်တို့က view ကိုကျွန်တော်တို့ကဘယ်လောက်ပတ်လဲထားမှာလဲဒီမှာကိုလမပတ်လဲလားကိုလမပတ်လဲဆိုရင်ဒီမှာကျွန်တော်တို့ကိုလမပတ်လဲချက်ပြီးတော့ဆွဲလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ home story အနေနဲ့ကျွန်တော်တို့ကဒီ level 2ဘာလို့ကျွန်တော်တို့က program ဖြစ်တဲ့အတွက် level 2မှာကျွန်တော်တာပါမယ်ဒီကျွန်တော်တို့ဒီမှာစကွင်းမှာဆိုဥမာကျွန်တော်တို့ဒီသူ့ရဲ့ structure အနေနဲ့ဆိုရင်ကျွန်တော်တို့ကဒီမှာrectangle ထားမှာလားဒီမှာ circle ထားမှာလားကျွန်တော်ရွေးလို့ရပါဒါဆိုရင်ဒါ circle ပေါ့နော်ကျွန်တော်ဒါဆိုရင်ဒီမှာ rectangle ပုံစံမျိုးလေးပေါ့ရွေးလို့ရပါတယ်အောက်မှာကျွန်တော်တို့ကသူ့ကိုပြောမစင်သူ့ကိုကျွန်တော်တို့ကဘီက material ရွေးလို့ရပါတယ်ဥပမာကျွန်တော်တို့ကဒီ concrete လားဒါမှမဟုတ် brick လားပေါ့နော်ဒီကြိုက်တာရွေးလို့ရပါတယ်အဲကျွန်တော်တို့ ကျွန်တော် structure ကိုကျွန်တော်ရွေးထားပါတယ်ဟုတ်ပြီအပြင်သူကျွန်တော်တို့ color အနေနဲ့ကြတော့ဘိုက်ထားမှလည်းဥမာကျွန်တော်တို့ကြိုက်တာထားလို့မြန်မာ concrete color အဲဆိုရင်ကျွန်တော်တို့ color တွေရွေးပြီးလို့ရတယ်ပြင်အဓိကတော့ material ပေါ့နော်ဒီသူ့ရဲ့အပုံရင်းတွေမှာကျွန်တော်တို့မြင်ရမယ့်ဒါ color အရောင်ပေါ့အဲဆိုရင်ကျွန်တော်တို့ကသူဘာရောင်ရွေးမလဲဥပမာဒါဆိုရင်ဒါ paint light gray ပေါ့နော်အောက်မှာကျွန်တော်တို့ကအကုန်လုံး click ပြီးတော့သူ့ကိုဒီမှာ link surface ဆိုလို့ရှိရင်အကုန်လုံးတရားနဲ့ဖြစ်သွားပါမယ်။ပြီးရင် okay ပြလိုက်မယ်။ကျွန်တော်ဆွဲကြည့်မယ်။ကျွန်တော်တို့ ruby အကုန်ဆွဲပါမယ်။အပြင်ကျွန်တော် 3D view တစ်ချက်ကြည့်ကြည့်လိုက်အောင်။ဒါဆိုရင်ကျွန်တော်တို့ကview တော့ဝင်နေပါပြီဒါပေမဲ့ကျွန်တော်တို့ကပြင်ကမတိတာကိုကျွန်တော်တို့ဘာနဲ့သွားရောနေဆိုဝေါနဲ့သွားရောနေတာဖြစ်ပါတယ်။အဲ့အတွက်ကျွန်တော်တို့ကသူ့ကို column တိုင်းရဲ့ထိပ်ပေါ့နော် column တိုင်းရဲ့ထိပ်ဝဲရဲ့အပေါ်ကိုကျွန်တော်တို့တင်ပါမယ်။အဲဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင် view ကို select ပေးလိုက်မယ်။ shift ပြီးတော့ကျွန်တော်တို့က shift ပြီးတော့ကျွန်တော် select ပေးမယ်ဆိုရင်အကုန်လုံး select ဝင်ပါတယ်အဲဆိုရင်ကျွန်တော်တို့ဒီမှာသူစတီတိုင်းလော်တွေကပေါ့နော် V ရဲ့စတီတိုင်းလော်တွေကနေကျွန်တော်တို့ဝင်ပြင်ပါမယ်ဘာဝင်ပြင်လဲဆိုရင်ကျွန်တော်တို့က V ရဲ့ level ပေါ့နော် home story level home story level ကနေပြီးတော့ကျွန်တော်တို့ကသူ့ရဲ့ height ပေါ့သူ့ကိုကျွန်တော်တို့က home story level ကနေပြီးတော့ကျွန်တော်တို့ကဘယ်လောက်ထပ်မြင့်မလဲပေါ့နော်ဘယ်လောက်ထပ်မြင့်မလဲဆိုတော့သူ့ကိုရွေးပြရမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့က V ကပလင်နာဘယ်လောက်ရှိတယ်ဆိုတော့ကုလက်မဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ကိုကုလက်မ15လက်မထည့်ပြလိုက်ပါမယ်အဲကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ဟောခုဆိုရင်ကျွန်တော်တို့ကV ကဒီဒေတာကိုကျွန်တော်တို့ကပေါ်တက်လာပါပြီဟုတ်ပြီနော်အဲဆိုရင်ကျွန်တော်တို့ကဒီမှာ quarantine တော့ကျွန်တော်တို့ကတပီးပတ်လည်နဲ့ဆွဲခဲ့တာပေါ့V ကတော့သိနေတယ်အဲ့အတွက်ကျွန်တော်တို့ကရတယ်သူ quantify စီခြင်းကျွန်တော်တို့က view ကိုလည်းတပီထားလိုက်မယ်ပေါ့နော်ဒါတော့ကျွန်တော်ကဒါနမူနာပြတာဖြစ်တဲ့အတွက်တပီပဲကျွန်တော်ပြင်လိုက်မယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့က view တပီ enter အဲ့ဆိုရင်ဟောဒီလေကျွန်တော်တို့က
တွေဖြစ်တဲ့အတွက် column တိုင်းနဲ့ဒါ copy ဖြစ်ပါပြီအဲဆိုရင်ကျွန်တော်တို့ဒါပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ color တွေပေါ့နော်အခုဒီမြင်နေရတဲ့ line color တွေမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြင်မလဲဆိုရင်ဒီရဲ့ setting dialog လေးသွား setting dialog လေးကိုသွားပြီးကျွန်တော်တို့ဒီမြင်ရရပေါ့ကျွန်တော်ဒီမှာ line color တွေပေါ့နော်ကျွန်တော်ဒီ line color တွေကိုကျွန်တော်တို့က color change လုပ်ရပါတယ်ဒီတစ်ခုချင်းလိုက်ပြီးတော့ color change ပြရပါမယ်ဟောဒါဆိုရင်ကျွန်တော်တို့မျက်စိရတော့မရှုပ်တော့ဘူးเนาะကျွန်တော်ဒီပုံမှန်မြင်နေကြ line color တွေကအမဲအောင်ဖြစ်သွားတဲ့အတွက်မျက်စိတော့မရှုပ်တော့ဘူးเนาะကျွန်တော်ဒီ window တွေ column တိုင်းနေတဲ့အဲ့ဒီတူပါပဲကျွန်တော်တို့သူ့ကို line color တွေ change နေဆိုရင်ကျွန်တော်တို့က window ကို click ပေးရမယ် click ပေးပြီးဒီမှာ setting dialog ရဲ့ window ရဲ့ setting dialog ရဲ့ဝင်မယ်ပြီးရင်သူရဲ့ frame တို့ပါတော့အဲ့ဒါတွေကိုတစ်ခုချင်းကျွန်တော်တို့လိုက်ပြီးတော့ color change ပေးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ color တွေသူ့ရဲ့ဒီ frame color တွေပြောက်သွားပါပြီကျွန်တော်ဒါဆိုရင်တော့ဒါ opening line ပေါ့နော် opening line ရဲ့ color ပေါ့ opening line color ကျန်တယ်ဖြစ်တဲ့အတွက်ကျွန်တော်တို့ကဝင်မလဲ opening lineဒါဆိုကျွန်တော် opening line ရဲ့ color လေးဒါအမဲအောင်ဖြစ်သွားပါပြီအခုကျွန်တော် opening line ကိုထပ်ဖြုတ်မယ်ဆိုရင်လည်းရပါတယ် opening line ကိုကျွန်တော်ဖြုတ်မယ်ဆိုရင်ကျွန်တော်တို့ opening line ကိုကျွန်တော်တို့က click ဖြုတ်လိုက်ပါဒါဆိုရင် opening line လေးပြောက်သွားပါပြီကျွန်တော်တို့အဲဆိုရင်ကျွန်တော်တို့ opening line လေး opening line မှာကျွန်တော်တို့ဒါ height ထားပြီးသားဖြစ်တာပေါ့နော်ဒါဆိုရင်ဒါကျွန်တော်တို့ရဲ့ vision board တွေဒါဆိုရင်ကြည့်ကောင်းသွားပါပြီဟုတ်ပြီကျွန်တော်တို့ကကျွန်တော်ရဲ့ vision board တွေကိုလည်းဒီ vision board တွေအတိုင်းပဲဒီမှာကျွန်တော် trade color တွေပြီးတော့ဒီ opening line တွေကျွန်တော်ဖြောက်ချင်တယ်ဆိုရင်ဒီ vision board တွေရဲ့ပုံစံကိုယူပြီးတော့ပေါ့နော်copy paste ပုံစံမျိုးပေါ့သူကို order လေးဖိလိုက်ရင် order လေးဖိပြီးရင် create တစ်ချက်ပြီးဒီပုံစံတိုင်းလိုနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ inject parameter ပေါ့နော် inject parameter တွေကိုကျွန်တော် click လိုက် click ပြီးရင်သူကိုဒီမှာ click ဟောထားဆိုရင်ကျွန်တော်ချိန်သွားပါပြီတနေ့တကားပေါက်တွေကိုအတိုင်းလိုက်လို့ vision board တွေကိုအတိုင်းပဲလိုက်လို့ပါမယ်ကျွန်တော်ဟောမယ် click ပြီးလိုက်ရင်ဒါသူ့ပုံနဲ့ချိန်သွားပါပြီဆိုတော့ကျွန်တော်တို့ဒါတစ်ခုဆိုရင်တစ်ခါ click ပြီးရတာပေါ့နော်ဒီ
တခုလို့ပြောရကျွန်တော်တို့ဒီမှာ inject parameter ကိုတစ်ခါ click ပေးရပါတယ်အဲဆိုရင်ကျွန်တော်တို့ရဲ့သတင်းပေါက်တွေအခုပြီးတော့ပါပြီအဲဆိုရင်ကျွန်တော်တို့ဒီ color နဲ့တိတ်ပြီးကြည့်ရတာအဆင်မပြေဘူးဖြစ်တဲ့အတွက်ကျွန်တော်တို့မလုပ်နဲ့ဒီ quarantine ဆိုတဲ့ကျွန်တော်တို့ line pin ကိုချိန်ပါမယ်အဲဆိုရင် quarantine ကို select မယ် select ပြီးရင်သူ့ရဲ့ 3 dial log အနေပြီးတော့ဝင်မယ်အဲဆိုရင်ကျွန်တော်တို့ဖြစ်ပြလိုက်ပါဟုတ်ပြီကျွန်တော်တို့ဒီမှာဒါဆိုရင်ကျွန်တော်တို့ quarantine ရဲ့ line color ကြီးကျွန်တော်တို့ချိန်သွားပါပြီဟုတ်ပြီစနစ်တိုင်းကျွန်တော်တို့ copy paste မလုပ်ဘဲနဲ့ဒီမှာ quarantine အားလုံးကို select လုပ်မယ်ဆိုရင် select လုပ်ပြီးမှကျွန်တော် city dial လို့တဲ့နေဝင်ချိန်နေရပါတယ်ကျွန်တော် select လုပ်တဲ့နေရာမှာတော့ quarantine အားလုံးပါဖို့အတွက်ဆိုရင်ကျွန်တော်တို့ shift ကိုဖိထားပြီးမှကျွန်တော် select လိုက်လုပ်ရပါမယ်ဒီဒီ city dial လို့တယ်ဝင်မယ် color တွေကုန်ချိန်မယ်ခေပြလိုက်ပါကျွန်တော် quarantine လေ quarantine လေအားလုံး color ချိန်ပြီးပါပါပြီတော့အဲ့ဆိုတော့ဒီမှာစကားမယူကျွန်တော်လေစကားမယူတဲ့ anytime ပါပဲကျွန်တော်တို့စကားမယူ select မယ်ပြီးရင်သူရဲ့ city dial လို့လည်းဝင်မယ် city dial လို့လည်းဝင်ပြီးလိုက်ချိန်လို့ရပါတယ်သူ model attribute တွေဝင်ပါမယ်ပြီးနောက်ထပ်သူရဲ့ model attribute တွေဝင်မယ်တိုင်းဝင်လိုက်ဖြောက်ပြလိုက်မယ်ဒါဆိုရင်ကျွန်တော်တက္ကမကြီးတယ်တိုင်းကလာကြီးပြောင်းသွားပြီအဲဆိုရင်ဒါဘယ်လိုပဲကျွန်တော်ကြည့်ရရှိသွားအောင်နော်ကျွန်တော်တို့ဒီမှာအောက်ခုံလေးကျွန်တော်တို့ line ပင်ပြောင်းပြလိုက်မယ်အမေရောင်းမထားလိုက်မယ်သူမေရောင်းမထားပြလိုက်မယ်သူလည်းချိန်သွားပါပြီကျွန်တော်တို့အဲဆိုရင် review နဲ့ပြီးသွားပြီ quarantine လည်းရပြီကျွန်တော်တို့ဒီမှာပြင်ပေါက်တွေတကားပေါက်တွေကိုလည်းကျွန်တော်တို့ line ကလိုက်လည်းချိန်ပြီးသွားပြီအဲဆိုရင်ကျွန်တော်တို့ဘာကြံမလဲဆိုရင်ကျွန်တော် roof ကြံမယ်ပေါ့နော်ကျွန်တော်ဒီ roof ကိုခု select တင်ပြပြီးသွားပါမယ်ကျွန်တော်တို့ level 1ကိုပြင်သွားမယ် level 1ဆိုတော့ကျွန်တော်တို့ဒီမှာ roof 2လေးကိုကျွန်တော်တို့က double click ပေးလိုက်ပါနော်roof 2 double click ပေးလိုက်ပြီးရင်ကျွန်တော်တို့မှာထိချက်ပြင်လို့ရပါတယ်ကျွန်တော်တို့ဒီမှာဆိုရင်ဒီ material ပေါ့ feeding material အနေနဲ့ဆိုကျွန်တော်တို့ကဒီမှာနဲ့သွားမှာလားဥမာကျွန်တော်တို့ဒီထဲမှာစိတ်ကြိုက်ပါနော်စိတ်ကြိုက်ကျွန်တော်တို့ဒီထဲမှာရှိတဲ့ material ကိုကျွန်တော်တို့ကစိတ်ကြိုက်ရွေးချယ်ခွင့်ရှိပါတယ်အဲဒါကျွန်တော်တို့မှာ day လို့နော် day ကိုကျွန်တော်ယူလိုက်မယ်ပြီးပြင်ကျွန်တော်သူ့ရဲ့ slope အဲဆိုရင်ဒါ single plane ပေါ့နော်ကျွန်တော်ဒီမှာဆိုရင်ဒါ multi plane ပေါ့ multi plane ကျွန်တော် multi plane ကိုပဲယူလိုက်မယ်ပြီးရင်သူ့ရဲ့ slope ကို23 degree ကျွန်တော်သတ်မှတ်လိုက်မယ်ကျွန်တော်တို့ကroof ဖြစ်တဲ့အတွက်ကျွန်တော်တို့က home studio ဘယ်ကိုချိန်ခံမလဲဆိုရင်ကျွန်တော်တို့က level 2ကိုကျွန်တော်တို့ချိန်ခံမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပြီးရင်ဒီမှာသူ roof color ရွေးလို့ရပါတော့ color ကကျွန်တော်တို့ဘာ color ရွေးမလဲဥပမာကျွန်တော်တို့ကအစိမ်းကိုကျွန်တော်တို့စိမ်းနုတာကျွန်တော်ဆန်း
ကဲကျွန်တော်တို့တစ်ချက်တော့စမ်းသပ်ကြည့်အောင်အဲဆိုရင်ကျွန်တော်တို့ပြီးရင်တခုရှိတာကကျွန်တော်တို့သူ့ကိုဒီမှာ offset ပေါ့နော် offset ကျွန်တော်တို့ကနှစ်ပြီးပြီးထားပြီးသားဖြစ်တယ် offset နှစ်ပြီးထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကဒီကျွန်တော်တို့ v ရဲ့ line တိုင်းကျွန်တော်သွားမယ်ဆိုရင်သူက auto နှစ်ပြီးပေါ့နော် offset ပြီးသွားဖြစ်သွားမှာပါဆိုရင်ကျွန်တော်ဒီမှာတောင်းပြီးတော့ဒါဆိုရင်ကျွန်တော်တို့က roof ကဒီမှာဒီရှည်ချမ်းလေးကျန်နေတယ်ပေါ့နော်ရှည်ချမ်းကိုကျန်မယ်ဆိုရင်ကျွန်တော်တို့ဆုံးတာဆွဲပြီးသား roof ကို click ပေးလိုက်မယ် click ပေးပြီးသူ့ကိုဒီ line ပြလေးပေါ်မှာကျွန်တော်တို့ကထပ်ပြီးတော့ left click ပေါ့နော် left click တစ်ချက်ထောက်မယ်ထောက်ပြီးရင်သူကိုကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုတော့ add to polygon ကိုကျွန်တော်ရွေးမယ် click ချက်ပေးမယ် click ချက်ပေးပြီးရင်ကျွန်တော်တို့ကသူကိုထပ်ပြီးတော့ချက်နေတာထပ်တိုးချက်နေတာဖြစ်တဲ့အတွက်သူကိုဒီကိုလိုရင်းတဲ့နေရာနေပြီးတော့တစ်ချက် select ပြီးတော့ကျွန်တော်တို့ဒီမှာကိုလိုရင်းတဲ့နေရာလေးကို select နောက်ထပ်ပေးချလိုက်ရင်ကျွန်တော်တို့က view ကကိုလိုရင်းတဲ့ area တိုင်းရလာပါပြီဒါဆိုရင်ကျွန်တော် 3D view ချက်ကြည့်ကြည့်အောင်ဒါဆိုရင်ဒါ view ဒါဆိုရင် root ရပြီပေါ့နော် root ရကျွန်တော်တို့ကဆုံးတာကျွန်တော်တို့ကဒီ root ကကျွန်တော်တို့က level 2ပေါ့နော် level 2ဆိုကျွန်တော်တို့က level 2မှာအခြေခံပြီးဆွဲထားတာဒါပေမဲ့ကျွန်တော်တို့ level 2ပေါ်မှာကျွန်တော်တို့က v ရဲ့တပေအမြင့်ပေါ့နော်တပေအမြင့်ကျန်နေသေးတယ်အဲ့အတွက်ကျွန်တော်တို့က root ကိုနောက်ထပ်တပေထပ်မြင့်ကြည့်ပါနော် root ကိုကျွန်တော်တို့ကတပေထပ်မြင့်မယ်ဆိုရင်ကျွန်တော်တို့ဒီမှာသူ့ကိုလောက်ပွားလဲဆိုရင်ကျွန်တော်တို့ကတပေအကွာပေါ့ပြီးရင်ကျွန်တော်တို့ color မကြိုက်သေးဘူးနော် color မကြိုက်လို့ဆိုရင်ကျွန်တော်တို့ပြန်ပြောင်းမယ်ဒီအောင်လေးလားဒါဆိုရင်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ roof ပေါ့နော် roof ဒီရလာပြီကျွန်တော်တို့ offset ကဥမာ offset ကကိုယ်ကနှစ်ပြီးထားတာဖြစ်တဲ့အတွက်နှစ်ပြီးကြသိမသိတာဟုတ်တာကျွန်တော်တို့ offset ကိုကျွန်တော်တို့3ပြီးထားနိုင်မယ်ဒါခေါ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့လိုချင်တဲ့စာအုပ်လေးပေါ့နော်ဒါအကျန်းတယ်လေးဒါဆိုရင်တော့ဒါလွယ်ကူစွာနဲ့ပဲကျွန်တော်တို့ပြီးတော့ပါပြီကျွန်တော်တို့ဒီ root ဆွဲဖို့အတွက်ဆိုရင်တော့ပေါ့နော်ဒီမှာကျွန်တော်ကတော့ plugin တွေတုံးထားပါဒီမှာ CN2 ဆိုတဲ့ plugin တွေအဲ့ plugin တွေနဲ့ဆွဲမယ်ဆိုရင်တော့လွယ်ပါတယ်။မှာကိုစိတ်ကြပို့ပြီးတော့ပြည့်စုံတာပေါ့နော်။ပို့ပြီးတော့ပြည့်စုံတယ်ပို့ပြီးတော့ကျွန်တော်တို့ပြင်ဆင်လို့ရမယ်သူတို့ဒီမှာ covering နဲ့ကျွန်တော်တို့ဒီမှာဒါ roof ဆိုရင်တော့ roof covering ပေါ့နော် roof covering ပြီးတော့ကျွန်တော်တို့ဒီမှာဆိုရင် gutter တွေရောကျွန်တော်တို့ cladding တို့ပြန်တော့ frame တို့ပြန် advoke ပြီးရင်ဒီမှာကိုစိတ်ကြဒါတော့ပြည့်စုံတယ်ပေါ့နော်ကျွန်တော်တို့ဒီမှာ down pipe ထီအောင်ပါတယ်ပေါ့နော်ဒီမှာ gutter တွေရော down pipe တွေရောမိမိစိတ်ကြဒါပြင်ပြီးတော့ဆွဲလို့ရတာပေါ့ကျွန်တော်တို့ CN2 ဆိုတဲ့ plugin လေးကိုသုံးပါတယ်အခုတော့ဒါကတော့ကျွန်တော်ဒီ roof အတွက်တည်တံ့ဆွဲရဖြစ်တဲ့အတွက်ကျွန်တော်တို့ဒီ ArchiCAD ကနေပါတယ်ကျွန်တော်တို့ default roof နဲ့ပဲကျွန်တော်ကဆွဲပြလိုက်ခြင်းဖြစ်ပါတယ်ဆိုရင်တော့ကျွန်တော်ဒီနေ့ဆွဲပြသွားတော့ကျွန်တော်တို့ v ရယ် roof ရယ်ပေါ့နော်အဲ့နှစ်ခုကိုကျွန်တော်တို့နားလည်မယ်လို့ညွှန်လင်းပါတယ်အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာတွေဆက်လက်ကြည့်ရှုနိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လေးပြုလုပ်ခဲ့ပေးဖို့တောင်းဆိုပါတယ်တကယ်ချင်းတွေကိုလည်းမျှဝေဖို့အတွက်တကယ်ချင်းတွေကိုလည်း sharing လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုမျှပေးခဲ့ပါပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ